အားလုံးမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် Channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့လူထူးဆန်းဘိုးတန်ဖဲဆိုတဲ့ဇာတ်လမ်းလေးရဲ့ဇာတ်သိမ်းပိုင်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်တော်တော်ပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုထုတ်လွှင့်တင်ဆက်မပေးခင်မှာကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာထွန်းနီရဲ့အတူပါမှာရဲအုပ်ဘာမောင်တယောက်အရက်ဝင်းနဲ့ရုပ်ဖြတ်ပြီးတော့ရောက်ရှိနေပါတယ်။ဘာမောင်ရဲ့အနီးတစ်ဝိုက်မှာလည်းရုပ်ဖြတ်ထားတဲ့ဒူရဲအုပ်နှစ်ဦးကလည်းအခြေအနေကိုစောင့်ကြည့်နေကြတယ်။ထွန်းနီရဲ့သေဆုံးမုံကိုစိတ်ဝင်စားတာကြောင့်လေလာရောက်ကြည့်ရှုသူတော်တော်များများပဲများပြားလာပါတယ်။ထွန်းနီရဲ့ရုပ်ကလက်ကိုတော့စေးယုံရဲ့ဇရက်ပြင်မှသာပြင်ဆင်ထားတယ်။ခွန်ဆောင်မောင်ရဲ့အလောင်းကတော့သူ့မိဘများအိမ်ကိုပြန်သေးသွားကြတာကြောင့်လေဇရက်မှာတော့ထွန်းနီရဲ့အလောင်းသာရှိပါတယ်။ဘာမောင်တယောက်ကတော့ထိုအတူပါကိုရောက်လာသူများအားစိတ်ငှစွာကြည့်နေမိတယ်။သူစင်မှာမျက်မှန်တက်ထားတဲ့လူလက်ပိုင်းအရွယ်ရှိတဲ့ယောက်ျားတဦးကတော့ထွန်းနီရဲ့မိခင်အနားကိုရောက်လာပြီးငွေတချို့အားပေးလိုက်ပါတယ်။အဲ့ဒီနောက်ထွန်းနီရဲ့မိခင်ကိုအနားကိုတိုးကပ်ပြီးတော့တစုံတရာပြောသွားတယ်။အဲ့ဒီနောက်မှာတော့ပဝင်းကျင်အားမတိမတာအကဲခတ်ပြီးတော့ပြန်လည်ထွက်ခွာသွားပါတယ်။ဘာမောင်လည်းရဲရာရှိနှစ်ဦးကိုမျက်ရည်ပြလိုက်တယ်။ထို့ခါမှာတော့ဘာမောင်ရဲ့လူများကလည်းထိုလူရဲ့နောက်ကနေထက်ကြက်မကွာလိုက်ပါသွားကြပါတယ်။ဘာမောင်ကတော့စေးယုံရဲ့တဏျာကိုသွားပြီးရုပ်ဖြတ်ထားသည့်များကိုပြန်လည်ပြင်ဆင်ပြီးတော့ယူနီဖောင်းကိုလဲလိုက်ပါတယ်။အဲ့ဒီနောက်မှာအတူပါကိုအခုမှရောက်လာတဲ့ပုံစံနဲ့ထွန်းနီရဲ့မိခင်ကိုတော့နှုတ်ဆက်လိုက်တယ်။ဒေါ်လေးအဆင်ပြေရလား။ကျုပ်ဘာများကူညီပေးအောင်မလဲ။ရောက်ရတဲ့စခန်းမူကြီးရဲ့အဆင်ပြေပါတယ်။ငွေရေးကြေးရေးပန်းရောလိုအပ်သေးလားဗျ။အာမရာပါနဲ့ဒေါ်လေးရဲ့လိုအပ်ရင်ပြောပါ။အကျုပ်တတ်နိုင်သလောက်ကူညီပါမယ်။ဟောဒါနဲ့စကားမဆက်ထွန်းနီရအရင်ကဘာလုပ်တယ်များလုပ်လေဗျ။အသူ့အလုပ်ရှင်နေရာကိုလာမကြည့်ကြဘူးလား။အလုတ်ကတော့ဘာမှမေမေရရမရှိပါဘူးကွယ်။မှားတဲ့သူတွေရှိရင်တော့ရှေးဟောင်းပစ္စည်းလေးတွေလိုက်ရှာဝယ်ပေးရတာပါ။ဒါလည်းပုံမှန်ငွေရတဲ့အလုတ်မဟုတ်ပါဘူး။ဘယ်လို့ရှင်ရမှလည်းမရှိသလိုလာလည်းမတွေ့ကြပါဘူးစခန်းမူကြီးရဲ့။ဩစိတ်မကောင်းပါဘူးဗျာ။အကျုပ်လည်းဆောင်ရွက်စရာတာဝန်လေးတွေရှိသေးတာမို့လို့တော့ခွင့်ပြုပါဦး။အလိုအပ်ရင်တော့စခန်းကိုအချိန်မီဆက်သွယ်ပါ။ကုညီဖို့လည်းအဆင်သင့်ပါပဲတော့လေ။ကျေးဇူးပါစခန်းမူကြီးရဲ့။ဘာမောင်တယောက်ကတော့စေးယုံရဲ့ဇီရက်ကနေပြန်လည်ထွက်ခွာလာပါတယ်။သူ့ကိုလိုက်ကြည့်နေတဲ့လူနှစ်ဦးရှိတယ်ဆိုတာကိုတော့သတိမထားမိခဲ့ဘူး။ဘာမောင်ကတော့ဆိုင်ကယ်စုပ်လေးကိုဂရုတစိုက်နဲ့မောင်းနေခဲ့တယ်။သူ့ရှေ့ကနေမြင်းလဲတစ်စီးကလည်းတလှုပ်လှုပ်နဲ့သွားနေပါတယ်။သူကလည်းမြင်းလဲကိုကြော်တက်လိုက်ရပါတော့သူ့နောက်မှာအချိန်နဲ့မောင်းလာတဲ့ဘန်ကားတစ်စီးကဘာမောင်ကိုဖြတ်တိုက်ရန်ကြိုးစားလိုက်တယ်။ဘာမောင်ကလည်းဆိုင်ကယ်ကိုဘေးတစ်ဖက်မြောင်းဘက်ကိုဆွဲကွေးလိုက်ပါတယ်။မြင်းလဲစရာရဲ့အော်ဟစ်တန်လည်းကြဲလောင်စွာထွက်ပေါ်လာပြီးမြင်းလဲကလည်းရုတ်တရက်တုန်ကနေရက်သွားတယ်။ဘန်ကားကတော့အချိန်နဲ့မောင်းပြေးသွားပါတယ်။ဟာစရာစီယာရရလာဗျာဘာဖြစ်သွားသေးလဲအရောက်ပါလေဗျာအကျုပ်ကိုမြောင်းမော်ကိုဆွဲကူတင်ပေးပါအောင်ဗျာတော်သေးတယ်ဗျာဆိုင်ကြီးကမြောင်းပေးတင်လဲလို့အဆိုင်ကြီးကလူပေါ်ကြရင်တော့မလွယ်ဘူးဗျာမြင်းလဲသမားကတော့ဘာမောင်ကိုမြောင်းမော်ကိုကူဆွဲတင်ပေးလိုက်ပါတယ်ဘာမောင်ရဲ့ဝတ်စုံကိုကြည့်ပြီးတော့စီယာရဲရရှိဆိုတော့မကျင်တတ်တဲ့သူကလှုပ်ကြံကျင်တာနေမှာဗျာအဒီနေမီကလည်းလူမိုက်ပေါ်တယ်ဆရာကြီးတတိတော်ထားဗျာအဒီမားလည်းမူးရစ်စေးဝါးရောင်းဝယ်တဲ့သူတွေကလည်းများတယ်ကျေးဇူးပါကုလူယာကျုပ်ကပြောင်းလာတာမကြသေးတော့အမှုမဲ့အမှတ်မဲ့ဖြစ်သွားတာဗျသတိပေးလို့လဲကျေးဇူးပါဟာဆရာလက်မသွေးလေဗျရရဲ့လားအာရရဲရရဲညောင်းနေပြုတ်ကြတော့ကစူးနဲ့ချစ်မိတာပါကိစ္စမရှိပါဘူးအကျုပ်ကိုကူညီပေးတော့ကျေးဇူးတင်ပါတယ်ခမနာမည်ရကျုပ်နာမည်ဖိုးအေးပါအမြင်လဲကိတ်မှာဖိုးအေးလို့မင်းရင်တော့လူတိုင်းသိတယ်ဆရာကြီးဟုတ်ကဲ့ပါဗျကျေးဇူးပါကိုဖိုးအေးအကျုပ်ကတော့အမှတ်နှစ်ရဲစခန်းကစခန်းမှုဘာမောင်ပါဟုတ်ကဲ့ပါဆရာကဲကိုဖိုးအေးကျုပ်ပုံစံကတော့တွေ့တဲ့အတိုင်းပဲဗျစုပ်ပြက်လို့မသေးတော့ကန်ကောင်းတယ်လို့ပြောရမှာပါအိမ်ပြန်ပြီးတော့ရေမိုးချိုးအောင်ပဲဗျို။ဟုတ်ကဲ့ပါဆရာ။ဂရုစိုက်ပါဆရာ။ဘာမောင်တယောက်ကတော့စခန်းအတွင်းမှာရှိတဲ့ဝင်နှန်းအိမ်ရာကိုပြန်ရောက်လာပြီးရေမိုးချိုးလိုက်ပါတယ်။အခုမှပဲခန္ဓာကိုယ်ကနာကျင်လာတယ်လေ။ညောင်ထဲကိုပြုတ်ကြကားစားမလို့လဲသွေးပူနေသေးပြီလားတော့မပြောတတ်ဘူး။အခုမှပဲတကိုယ်လုံးကတော့ကန်ရိုက်ထားသလိုဖြစ်နေတယ်။အကိုရဲ့ဘာမှမဖြစ်လို့တော်သေးတာပေါ့။မေစိတ်ပူလဲရတာ။မပူပါနဲ့မေယာ။ကိုဘာမှမဖြစ်ပါဘူး။အနောက်ဆိုရင်လဲပိုဂရုစိုက်ရမယ်မိမကြီး။အင်းမကျော်အခုတော့နာရာတက်တောင်လို့အကိုက်ခဲပြောက်စည်းလေးတောက်ပြီးတော့အိတ်လိုက်တော့နော်အေးပါမိမရေဘာမောင်လဲမိမဖြစ်သူပေးတဲ့အကိုက်ခဲပြောက်စည်းကိုတောက်ပြီးတော့အိတ်လိုက်ပါတော့တယ်ဘာမောင်တရားကိုမနဲ့လင်းကလေးကအလုံးရှုံနေပါတယ်တတိယရွေးနာကြီးကြီးလိုက်တဲ့ခါမှာမနဲ့10နာရီထိုးရင်15မိနစ်သာလိုတော့တယ်ဟာဒီမနဲ့ကြတော့လေအချိန်နေကုန်တာလေမြန်လိုက်တာခါတိုင်းနေကြတော့မနဲ့10နာရီထိုးဖို့ကိုထိုင်ဆောင်နေရတယ်ဘိုးတန်ဖဲနဲ့တွေ့ရင်တော့တည်ကျင်တာလေးတွေမေးအောင်မှာပါသူကလည်းစေနာကြီးထိုးတာနဲ့ဘိုးတန်ဖဲရှိရာအချုပ်ခန်းဘက်ကိုထွက်လာခဲ့ပါတယ်။ဘိုးတန်ဖဲကတော့ခါတိုင်းထိုင်နေကြပုံစံအတိုင်းငြိမ့်သက်စွာထိုင်နေပြီးတော့ဟာ
老黑帮忙 ，OK 别。啊，上家里的叶宝丽啊，大家碰壁来着呢，都来抽看那个我问喇叭的，都问壁了呢，叶宝丽啊嘞，抽看那个我边被壁了，倒开来的。我别了嘞，帮忙的，你那嘞没基本嘞呢 ？OK， 不等陪，这种么你啊老简看的别，么对了，刚刚路呗，说话嘛呗，不会。么你啊苗嘞有标价的，新嘞啊，地面那都的古龙古，拿钱该开你啊呗。哎，现在老的都得赚，他若三姐的给啥，没不来帮忙的。哎，咱们那老安也皮油皮身，这苦没了。哎，美国人呀，我培养的老对老皮了。那这苦啊，没那谁要来的不这么说，啊不多搞人那几呗。不这么说，秋天冷的今年都掉我们修帮忙，俺乱人不过，哈哈哈哈。啊，这苦了，别忘我们帮忙的，啊不咋说了，没啥搞没过。没那为难的多，明明啊，都靠腰肚的事啊，没得那一只傻逼多，生意等你家了，明的，路没路用，没表交过。哎，大将嘞，阿不知啥米的为难多多咩咩，本身又比我亚路里嘞送来药，都考虑啊，对嘞要价了呗。为难那一弄么收入好过，阿除此别的没弄路也为难你包，都靠要你肚里我塞在那淡淡的过年背包过，谁叫我不单赔，这弄过年我都可以背包的，阿最近那里的苦西路没必要再不单赔，帮娘嘞帮忙喂，阿朋友给侬啊，把一点么吸引包拉给的，个里路路又路路收了，不出来铺耶，都要扒伊嘞。嗯，就来啥了？阿里要爸妈们递给，就爸爷的呢来年人，这尼玛罗，爸爷的媳妇阿里格里露露又露露，一下叫我没几毛呗，递呀了。哎，阿里呀罗，等下罗又得帮忙伊，啪，等下罗又好了，好得帮忙，等下罗又露来靠着喽，这都又露来靠地来过，老给呢啥呢又包过，先给面妈不言美女太呢，不联系嘛他的又包。阿里等下到有个的撇撇鸡来，不然我啥来的撇撇鸡来没路，用几家了帮忙的。阿里有个大概有个鸡来了拉铺的，哈哈哈哈！有几个老白鸡来没来帮忙呀？他们没有个土楼生啊，土楼肚里啊满满的油皮肉，是人的土楼家了过。哎，老给这边呀都没有包过。等下有说啥来？乌总碰的为啥么吧？咱那发哥那铺包垫皮肉，不着你喊，那你打鱼，要家等下水平家他的，他不有撇的帮忙的。帮忙咯，不但陪表嘞，等下咯有个龙爪水温啥啦讲嘞，阿达修养被美丽楼道甜蜜吧嘞。不但陪阿咯帮忙几笔，他把驾照呢表来表的闹嘛咯。阿等下咯有个嘞鸡嘞，帮着过阿那鸡嘞么咯，这都有路嘞，靠了不？都罗啊，这个要鸡啦路啦铺耶。哎，阿对个嘞，有路路路路路呀咯，那你打月陪干么嘞帮忙耶？阿你侬啊，都看那个啊，路表包月老个西面路天那个。他为咩个理由为帮忙伊？哎，咋嘞？我对的等下着有言难保。没弄没皮阿姨也来拆忙弄啊，下咋不联系嘛？事差不多，等下着有股不补讲。毛班后呢，特别打那谁的话，土楼实打给家的。阿姨等下着有股土楼必然呢，没必得有帮忙伊。另外在老个一时间，卡拉曼的亚瑞就比着代替店家阿弟了。他妈为等下着有个阿德为嘛哩？而且是刚呢表完喏，雷比亚对那包过。阿古克留的家人哦，他不愿意有地母的苦路，天高天的家嘛。哎，他为咩没农民的阿姨呢？见面没别阿罗耶，打扰别们那没大意阿罗，都也爱不阿侬啊，等爱罗有呢不得比罗，土家大的种不给多呗。好了阿婆耶，不如种阿拉的。哎个，别们那没大意爱不阿，你能别得到吗？是的，底下的那不灵了是嘛？等爱罗有的呀，刚我不得拉地子路，地比罗少你阿婆。哎，都也无意罗，你能为毛毛里呢？上母亲那毛毛豆豆娃嘞，大皮没嘞，没压给。哎，人家嘛，买到见面米皮阿姨啊，买南上面的阿姨称呼，卡啥问你阿罗？你们那面大嘞，低保米皮阿上嘛多哎呀嘞，面大嘞嘞哎呀嘞嘛累哟。这都有的要了家皮了，面大嘞也刚完不加喽，面大嘞可面嘛哎奶奶嘞，我有你阿婆。哎，低保米皮阿嘞，江总低多喽，伢人前可老外变皮了，底下在那不联系啊，这都有的哟，面大嘞果然招门可老开来的。哎，你老倒霉被骗了嘛呗？啊，上那嘛把闹些嘛么事了呗？刚刚某某，哎呀嘞！啊，你就对呀，你阿姨气的啦，婆爷。哎哥，啊，他们嘛那年我鼻涕下来，等一杯啤酒闹嘛，这都有可能生的有个，应该让我有多来路，第二来帮忙的。啊，苦了，鼻涕下憋来嘛，那有。啊，维多利亚呢，二百憋来嘛了，真有。奥斯伯贝瑞巴憋来嘛了，真有个。西航便是首长都 ，Mr. and White Dean 所来都是嘛了，真有。你妈那年嘛，都得有过，叔叔帮哥有被洗了的帮忙的。他说：“你妈那年得有手了，把单配也是要一对洗嘛，洗的得有了。”
ဖြစ်နိုင်တာပေါ့ဘာမောင်ရာဒါပေမဲ့အဲ့ဒီတက်တိုးရုပ်ကိုလေဘာရက်သေးအားရှိတဲ့ရှိထိုက်တဲ့နေရာကိုပို့လိုက်ပြီးတော့ပြောတာပဲဘာမောင်ရေအဲဘယ်ရက်ဘယ်မှာရှိတယ်ဆိုတော့ငါလည်းမသိဘူးအဲဘာရက်သေးအားငါ့ကိုဖုန်ကြီးကျောင်းမှာထားခဲ့ပြီးခရီးရှည်ကြီးထွက်သွားတာလေအဲ့ဒီတငယ်တော်ရုပ်ကိုသူ့နေရာသူသွားထိုင်နေတဲ့တခြားကိစ္စတွေကိုဆောင်ရွက်ဖို့အတွက်ပဲကွာဟာကျေးဇူးတင်လိုက်တာအဖိုးရာအဲကျွန်တော်သိချင်တာလေးတွေသိခွင့်ရလို့ပါအေးပါကွယ်ရေဆက်ရှိလို့သာတွေ့ကြရတာမဟုတ်လားဘောင်းမောင်ရဒါပေမဲ့ငါတို့ကလည်းရေဆက်ရှိကြိုက်ခဏပဲစုံကြရတာရေဆက်ကုန်တဲ့တနေ့တော့ခွဲခွာကြအောင်ပါပဲဘောင်းမောင်ရဘိုးတန်ဖဲရဲ့စကားကြောင့်လည်းဘောင်းမောင်ရစိတ်ထဲမှာဝမ်းနည်းသလိုခံစားလိုက်ရပါတယ်ဘိုးတန်ဖဲသွားရင်တော့ကျွန်တော်တို့နှုတ်ဆက်သွားပါအောင်တော့ငါကမသွားသေးပါဘူးကွအဲသွားလို့လည်းနှုတ်ဆက်ရုံမရှိဘူးဘောင်းမောင်ရမင်းစဉ်းစားကြည့်လေလူတွေကတွေ့ဆုံချင်းနဲ့ခွဲခွာခြင်းကြားမှာအသားကျဖို့လိုတယ်အဲ့ဒီလိုအသားကြဖို့လေတရားဓမ္မလိုတယ်ကွာဓမ္မကိုမသိတဲ့မိသားစုတွေကနေရုပ်ရည်ရဲ့တိတ်ဆုံးကြရင်တော့ငိုကြယူကြနဲ့ဘသူကငါသေတော့မယ်ဆိုပြီးတော့နှုတ်ဆက်ပြီးတော့ထွက်ခွာသွားကြလို့လေဘာမောင်ရခွဲခွာခြင်းဆိုတာစမ်းကြတဲ့အရာလည်းမဟုတ်တယ်လို့တကူးတကနှုတ်ဆက်စီရလည်းမလိုပါဘူးဘာမောင်တယောက်ကတော့ဘိုးတန်ဖေးကိုတမိတမောနဲ့ငေးကြည့်နေမိပါတယ်တမန်လူတို့ကိုစကားပြောရသည်နဲ့မတူဘိုးတန်ဖေးကြီးနှုတ်ကထွက်တဲ့စကားလုံးတိုင်းကတော့ထူးဆန်းနေတတ်သည်မဟုတ်ပါလားဘုဒ္ဓံဖေးကတော့ဘာမောင်အားတစ်ချက်ကြည့်ပြီးပြုံးလိုက်ပြီးတဲ့နောက်မှာတော့ငါကတော့ဘာရက်သိနဲ့တောတွေတောင်တွေထဲလိုက်နေရင်ကျင့်စဉ်နေကျင့်ခဲ့ရတယ်အထူးသဖြင့်အားတဲ့အချိန်ဒီမှာတရားထိုင်ရတယ်တကယ်တော့တရားထိုင်နေဆိုတာတမာရီထူထောင်ရတဲ့အလုပ်ပဲကွာအဲဒါကလည်းတမထအကျင့်ဆိုပေမဲ့ဝိပဿနာကျင့်ကြံတဲ့သူတွေအတွက်လည်းမဖြစ်မနေကျင့်ဆောင်ရတာပဲဘာမောင်ကြီးတချို့ခီးတွေမှာဆိုရင်တော့ငါနေခဲ့ရတယ်ဘာရက်သိတယောက်ထဲသွားရတဲ့ခီးတွေမှာငါလိုက်ပါခွင့်မရှိဘူးလေအဲ့အဲ့ဒီလိုချိန်ဆိုရင်တော့ငါဖိတ်ရိုက်တော့တာပဲဖမောင်ကြီးငါမှဖိတ်ရိုက်ဖို့ပတ်စံမရှိရင်သူ့ဘရာစာလည်းဝင်လောက်တာပဲအဲ့တချို့ရွာတွေမှာဆိုရင်တော့ဘေးဒင်ဆရာပေါ့ကွာဒါပေမဲ့အဲ့ဒီဘေးဒင်တွက်စားတဲ့ရွာမှာတော့ဖိတ်ရိုက်လို့မသင့်တော်ဘူးလေအဒီတော့တခြားရွာတွေကိုလှည့်ရရတာပေါ့အဲ့ဒီလိုရိုင်းနှန်းတဲ့ဖဲဝိဇ္ဇာဘသာနဲ့တွေ့တော့တာပဲဖမောင်ကြီးဗျာဖဲဝိဇ္ဇာဘသာဟုတ်လားအေးဟုတ်တယ်ဖမောင်ကြီးငါဘလောက်ပဲရိုက်ရိုက်ဘသာနဲ့ကြာရှုံးတော့တာပဲအမင်းလည်းတည်သားပဲငါဖဲနဲ့ပတ်တိုင်ဝါသနာကြီးတာ။ဟုတ်ကဲ့ဖိုး။အင်းငါလည်းဘယ်ရမလဲဘာသာစီမှာတပည့်ခံတာပေါ့။ဒါပေမဲ့ဘာသာကတော့ဖဲဝိဇ္ဇာဆိုပေသည့်အပေါင်းအသင်းအင်မတန်မှစုံတာ။ငါရဲ့ဆရာဘာရဲ့သိရလဲဒီတစ်ချိန်မှာသူခီးထွက်ရတာနှစ်နဲ့ချီပြီးကြာမယ်။ဘယ်ချိန်ကြာရင်ငါ့ကိုပြန်လာခေါ်မယ်။ဘယ်မှာစုံကြမယ်ဆိုတာပြောခဲ့တယ်ကွ။ဒီတစ်ချိန်ကတော့ဘာရဲ့သိရငါ့ကိုလူတွေနဲ့နီးစပ်တဲ့နေရာမှာထားခဲ့ရမှာနောက်ဆုံးနဲ့။ဒါကြောင့်လဲငါ့ကိုရှိတဲ့ကံကြွေးတွေကြေအောင်ဆက်ဖို့နဲ့နောက်တစ်ချိန်သူ့နောက်ကိုလိုက်ရင်တော့ထူးခြားတဲ့ဂန္ဓာယီခီးကိုသွားမှဖြစ်ကြောင်းသိကြမှာခဲ့တာပေါ့ငါဆိုတာလေပုထုဇဉ်တဦးမို့လို့နေခွင့်ရတော့လှုပ်ချင်တာလှုပ်မယ်ဆိုတာမျိုးပေါ့ဘာမောင်ရအဲ့ဒါနဲ့ပဲငါလဲဖဲဝိဇာဘာသာစီမှာတပည့်ခံရင်သူ့နောက်ကိုရှောက်လိုက်တော့တာပဲဘာသာကငါနဲ့အသက်အရွယ်အဖြစ်တော့တိတ်မကွာလှပါဘူး तू ကငါထက်နည်းနည်းတော့ပုံငယ်မယ်ထင်တယ်ဘာသာအပေါင်းသင်းစုံတယ်လို့အလုပ်လဲစုံတယ်ရှင်းရှင်းပြောရရင်ငွေရမယ်အလုပ်ကိုအကုန်လှုပ်တာကွာအဲငါလဲသူ့တပည့်ဆိုတော့ကူရတာပေါ့ကွာဒါလည်းငါဘဝအတွက်အမှားကြီးတစ်ခုဖြစ်မယ်ဆိုတော့ကြုံမသိခဲ့လို့ပေါ့ကွာဘလို့အမှားမျိုးလဲဘိုးတန်ဖေး။အဖြည့်ဖြည့်ပေါ့ဘာမောင်ရေငါမင်းကိုတေချာပြောပြပါမယ်။အဲဒါမှပဲမင်းလဲရာဇဝတ်ကောင်တွေရဲ့အပြုတ်မှုကိုပို့ပြီးတော့သတိထားမိမှာပေါ့။အကျေးဇူးပါဘိုးတန်ဖေး။အေးကွယ်။အနောက်ဆိုရင်တော့ငါနာမည်နောက်ကဖဲဆိုတဲ့စကားလုံးကိုအပြီးထောက်ရတော့မယ်ဘာမောင်ရေ။ငါဒီမှာနေပြီးတော့ဝစ်ကြီးတွေကြေတဲ့နေကြရင်ငါဘာရက်သိနဲ့ချင်းဆိုထားတဲ့နေရာကိုအရောက်သွားပြီ။ငါတော့ဘိုးတန်ဆိုတဲ့နာမည်ကိုခံယူတော့မှာပဲကွာအဲအခုတော့ငါ့ကိုဘိုးတန်ဖဲလို့ပဲခေါ်ဖို့ကွာအဲငါဘိုးတန်ဖဲဘွားနဲ့ဝစ်ကြွေးမကုံသေးလို့ပေါ့ဘာမောင်ရဘိုးတန်ဖဲပြောသည်ကိုတော့ဘာမောင်တယောက်တိတ်နားမလဲပါဘူးသူ့စိတ်ထဲမှာလည်းဖဲဝိဇ္ဇာဘာသာရဲ့တပည့်အဖြစ်နေခဲ့တဲ့ဘိုးတန်ဖဲကိုအံ့ဩနေမိတယ်တခါတည်းကမှမြင်မြပင်ပညာရှိစေကမူလူဟူသည်ကတော့တတိလက်လွတ်ဖြစ်တတ်ကြတာတော့မှန်ပါတယ်အခုလဲဘိုးတန်ဖဲကတော့ဤမြမြင့်မြတ်သောသူတော်ကောင်းများနဲ့အနီးကပ်နေခဲ့ရတော့လေအစွဲလန်းဝါသနာတစ်ခုကိုအကြောင်းပြုပြီးတော့လူမိုက်တဦးနဲ့ပေါင်းဖော်မိခဲ့သည်မဟုတ်ပါလားမှန်တယ်ဗောမောင်လူဆိုတာအမားကိုမကျူးလွန်ဘူးသူမရှိဘူးကွာငါရဲ့ရှေးဘဝရဲ့အထုံကြောင့်လဲလောင်းကစားကိုခုံမင်ခဲ့တယ်ကံကြွေးဆက်ဖို့အကြောင်းဖန်လာတဲ့အခါမှာတော့မင်းထင်သလိုပဲငါလူမိုက်စီမှာအတတ်ပညာတစ်ခုကိုရဖို့အတွက်တပည့်ခံမိတာပေါ့ဗောမောင်ရဘုဒ္ဓံဖေးရဲ့ဆိုစကားကြောင့်လဲဗောမောင်တယောက်လန့်သွားပါတယ်သူ့စိတ်ထဲမှာတွေးတောနေတဲ့အရာများကိုဘုဒ္ဓံဖေးကသိနေတာကြောင့်ပဲဖြစ်ပါတယ်ဒါရီရလည်းမဆမ်းပါဘူးဗောင်မောင်ရစိတ်ကိုလေးကျင်မှများရင်တဖက်လူရဲ့အတွေ့တွေကိုအလိုလိုသိလာတာပဲကဲကွာဒီနေ့တော့ဒီလောက်ပဲဗောင်မောင်ရအထုံးစံတိုင်းနောက်ရက်မနေ့10နာရီမှပြန်ဆောင်ကြတာပေါ့ဟုတ်ကဲ့ပါဘိုးတန်ပဲအဲဘာများလိုအပ်တာရှိသေးလေဗျ
ไม่ใช่ว่าอุปมาอย่างงาด้วยก็บ้ามาไม่รู้อะไรเปล่าเอเมนเลยอันนี้เกี่ยมอะไรกัวน่าจะมุ่งมั่นทำอะไรกูเปล่าอะไรกูไปเรื่องส่วนไหนเปล่าอะไรกันเนี่ยบ้ามาเดียวก็รอโบดันไปสิอาชกคันเนี่ยนี่ทั้งหลายเกิดคุณมาไปตีทามีเลยล่ะอาลานัวลูกน่าจะมุ่งมิวเลยมาคันซาร์รู้ตัวข้างหน้ากูรู้คุณลุงอะไรบอกว่าแลนซ์นี่บ้าเลยอีเดียวเราโบดันไปยังสุดดอมยึดตาโบดันไปมุ่งจังเลยที่ไปเลยไม่รู้เลยเทมีสบายว่าจูบว่าอยู่ที่ทาม
ချက်ချင်းလာခဲ့ပါမယ်ဘာမောင်တယောက်ဖုံးချပြီးတဲ့နောက်မှာတော့ကဲရဲဘော်အောင်သူကြီးမင်းရဲ့ဆရာတင်အောင်တို့အဖွဲ့ကိုသွားခေါ်ကွာအခုချက်ချင်းသွားစရာရှိတယ်လို့ဟုတ်ကဲ့ဆရာရဲဘော်လေးကတော့တစ်ဖက်ရုံငန်းထဲကိုပြေးဝင်သွားပါတယ်မကြခင်မှာတော့ဘာမောင်ဦးဆောင်တဲ့အဖွဲ့စည်းလာတဲ့ကားကတော့ရေပြူရက်ွက်တွင်းကိုဝင်ရောက်ပြီးအိမ်အိမ်ရှေ့မှာရက်သွားခဲ့တယ်ထိုရင်ထဲကနေအသက်50ရွယ်လူတဦးကတော့ခတ်တုတ်တုတ်နဲ့ထွက်လာပြီးတော့ဟာစကားမှုလို့ရောက်လာကြပြီလားအကောက်တော့ကြုံရင်ရှိမှာပဲရက်ခဲ့ပါအခင်းဖြစ်တဲ့အိမ်ဟာဒီနားလေးတင်ပြဘောင်းမောင်တို့လည်းရက်ကြီးဥက္ကဋ္ဌအိမ်မှာကားအားရက်ထားခဲ့ပြီးတော့အမှုဖြစ်ပေါ်ရနေအိမ်ကိုရောက်ရှိလာပါတယ်ထိုအိမ်ကိုရောက်တဲ့အခါမှာတော့အခင်းဖြစ်ပေါ်ရနေရမှာလူငယ်တဦးကတော့မှောက်ခုံအနေထားနဲ့ငြိမ်သက်နေပြီဖြစ်ပါတယ်ဆရာဒါကတော့တေဆုံးသူရဲ့အတော်ပါဟုတ်ကဲ့ပါခင်ဗျာကျွန်တော်ကတော့အမှတ်နဲ့စကံမှုဘောင်းမောင်ပါဖြစ်စဉ်လေးကိုလည်းပြောပြပါအောင်တော်လေးထိုအခါမှာတော့တေဆုံးသူရဲ့အတော်ဖြစ်သူဟာတသိမ့်သိမ့်ရှိုက်ငွေနဲ့နဲ့မနှက်စာစားပြီးကျမတီဗီကြည့်နေတာဆရာရဲ့တူလေးဖိုးကသူ့ခန်းထဲကိုဝင်သွားတာခဏနေတော့သူ့ခန်းထဲကနေစကားပြောတဲ့နေကြားရတယ်ကျမလည်းသူ့ဘသူနဲ့ပြောနေရလဲဆိုပြီးတော့သွားချောင်းကြည့်တော့သူ့ခန်းထဲမှာသူကလွင်ဘသူမှမရှိဘူးသူကသူ့ထက်အရက်မြင့်သူတယောက်ကိုမော့ကြည့်ပြီးတော့ပြောနေတဲ့ပုံစံပဲကျမလည်းသူစနေတယ်မှလို့စကားပြန်ထိုင်ကြည့်နေတော့သူကအခန်းထဲကထွက်လာပြီးတော့အိမ်နောက်ဖွေးကိုဝင်သွားတယ်ခဏနေတော့သူ့ခန်းထဲကိုပြန်ဝင်သွားပြီးလဲပြိုကြတဲ့နေကြားလို့ကြည့်လိုက်တော့သူ့ပါဇက်မှာအမြုပ်တွေထွက်ပြီးတော့ရုန်းကန်နေတာကျမလေးကြောက်တာနဲ့ဘေးအိမ်ကလူတွေကိုအော်ဟစ်အကူညီတောင်းလိုက်တော့ဘေးအိမ်ကလူတွေပြေးလာတော့ကျမတူလေးကအသက်ငင်းနေပြီလေသူတို့လည်းစခန်းကိုဖုံးဆက်သူကဆက်ဥက္ကရာကြီးစီကိုအကြောင်းကြားသူကကြားနဲ့အဲ့ဒီချိန်မှာပဲကျမတူလေးကငြိမ်ကျသွားတာပါရှင်သူ့မိဘတွေကထိုင်းမှာအလုတ်သွားလုံနေတာကျမသူ့မိဘတွေကိုဘယ်လိုပြောရမှာလဲမသိတော့ဘူးတေဆုံးသူရဲ့နာမည်ကဘသူလဲဗျဖိုးကော်ပါဆရာအဲ့သူမသေးခင်ကဘသူတွေနဲ့ဆက်သွယ်သေးလေ။အဘာထူးကြတာရှိသေးလေ။အဲ့ဒီလိုတော့သတိမထားမိဘူးဆရာ။ तू ကအနေအေးတဲ့ကလေးပါ။အော်ဟိုတရက်ကသူ့တငယ်ချင်းတယောက်အစိတ်မိသေးလို့ဆိုပြီးတော့သွားသေးတယ်။အဲ့ဒီကပြန်လာပြီးတော့စကားတောင်မပြောဘူး။အသေးသေးလေးသူ့တငယ်ချင်းဆိုတာညောင်ညိုပင်ရက်ကွက်ကထွန်းနီဆိုတဲ့ကလေးလာတော်လေးရဲ့။အင်းညောင်ညိုပင်ရက်ကွက်ကတော့မဟုတ်ဘူး။တေသေးတဲ့ကလေးနာမည်ကစောမောင်ဆိုလားပဲ။အဲ့ဟုတ်ပါပြီဗျာ။အခုလိုဖြည့်ပေးတာလဲကျေးဇူးတင်ပါတယ်။ကဲဆရာတင်အောင်ကြီးဆောင်ရွက်ဆရာရှိတာကိုဆက်လက်ပြီးတော့ဆောင်ရွက်လိုက်ပါအလောင်းကိုစေးရုံပို့ပြီးတော့စေးစစ်ဖို့အပ်လိုက်ပါအကျုပ်ရကြီးဥက္ခရနဲ့စကားပြောဆရာရှိသေးတယ်ဗျဟုတ်ကဲ့ပါဆရာဆရာတင်အောင်ကတော့သူ့ကိုလေးပြုတ်လိုက်ပါတယ်လေးစားပါတယ်ဆရာသူလည်းရကြီးဥက္ခရအိမ်ကိုလိုက်လာပြီးဥက္ခရကိုတော့ကိစ္စရတချို့ကိုမေးမြန်းတိုင်ပင်ပြီးတော့မှားဆရာရှိတာမှားကြားခဲ့ပါတယ်တချို့ကိစ္စများကတော့လွဲမယောင်နဲ့ခက်တိမ်မယောင်နဲ့နဲ့လေတယ်အခုရပိုင်းမှာအစိတ်ဖြင့်တေဆုံးသူလူငယ်၃ဦးရှိခဲ့ပြီအကယ်၍ထိုးမှုများသည်လူတက်မှုများသာဆိုရင်တော့မလွယ်ကူလှောက်ဘူးသူလည်းတပြင်းရှည်ကြီးကိုချမိပါတယ်အကယ်၍လူထူးဆန်းဘိုးတန်ဘဲကမိမိရဲ့စခန်းကိုမရောက်လာခဲ့ရင်တော့ဤကဲ့သို့တေဆုံးမှုများအားသုံးသက်ရင်မလွယ်ကူတော့အခုမှတေဆုံးမှုများအားရေပူရသုံးသက်နိုင်သည်ဆိုုံတော့အမှုတစ်ခုဖြစ်လာရင်တရက်လိုတရက်ခန့်ပစ္စည်းသက်သည်လူသက်သည်စသည်ဖြင့်အသေးစိတ်ချက်လက်များကိုစူးစီးပြီးတော့အမှုတွဲတီဆောက်ရပါတယ်အခုချိန်နေရတော့လူငယ်များအစိတ်တင့်ပြီးတေဆုံးတီရလွဲပြီးတော့ရေရာတေချာမှုကတော့ဘာမှမရှိထိုလူငယ်များနဲ့ပတ်သက်မှုများကိုသာစတင်စုံစမ်းနေရပါသေးတယ်။အကယ်၍ထိုသူများကတော့ဥပဒေနဲ့မညီတဲ့ပြစ်မှုများအားအမှန်တကယ်ကျူးလွန်ခဲ့ပါကလေ။သူတို့နဲ့ပတ်သက်တဲ့ဂွင်းဆက်များကိုဖမ်းမိဖို့အရေး။တပ်ဆိုင်ရာနယ်မြေရဲစခန်းများနဲ့ချိတ်ဆက်ပြီးတော့ဆောင်ရွက်အောင်ပဲ။ဘောင်းမောင်တယောက်မော်ကြီးပန်းကြီးနဲ့ပြေးလွှားနေမိပါတယ်။မွေများကတော့တရှိရှိမြည်တွန်ပြီးတော့သူ့ရဲ့နောက်ကနေထွက်ချက်မကွာလိုက်လာကြတယ်။သူကတော့အသက်လူကပြေးနေရင်လက်ထဲကိုကြည့်လိုက်တော့ဖျားတက်စုကိုကင်ဆောင်ထားမိပါတယ်။ဟင်ဒီဖျားဆင်းသူတို့ကငါ့လက်ထဲကိုဘလို့ရောက်နေတာပါလဲ။ဟိုမွေတွေကဒီဖျားကြောင့်ငါ့နောက်ကိုလိုက်နေတာနေမှာ။သူလည်းလက်ထဲကဆင်းသူတို့အားပြေးလန်းဘေးကျောင်းမှာရှိတဲ့တစ်ပင်တစ်ပင်ပေါ်တင်လိုက်ပါတယ်။ထိုအခါမှာတော့သူ့နောက်ကလိုက်နေတဲ့မွေများကတော့ရုတ်တရက်ပျောက်ွယ်သွားတယ်။ဆင်းသူတို့တင်ထားတဲ့တစ်ပင်ကလည်းအနှဲငယ်ပုပြီးအကိုင်းခက်များတုတ်လာပါတယ်။ထိုပင်ကိုကြည့်ရသည်ကတော့ညောင်ပင်အပုအမျိုးအစားနဲ့တူလာတယ်။သူကတော့ဆင်းသူတို့အားကြည့်နေစဉ်ထိုတစ်ပင်ရဲ့ဘေးကနေရေပွက်တန်တွေကိုကြားရတယ်။ထိုအခါမှာသူလည်းပြေးရင်းလွားရင်းမောဟိုက်ပြီးတော့ရေကိုစာလောင်လွမ်းတာကြောင့်လေရေတောက်ရင်အလှုံကတစ်ပင်ဘေးမှာရှိတဲ့ချုံပုတ်ကြီးတွေကိုတိုးဝေပြီးကြီးလိုက်ရမှာတော့
senyum ni le jigan yu tuya. Atu le ayah wanita ni cungu dia ni lebat tau tua zabi. Jigan zaku cingka labi ro jemiau tawa itu tau lagi. Tukama dulu be kan ni ayah jemiau katau ni dumiau tuya wari. Tudu miao ro jie atau bi maca gema. Pasaka ni tu popo ambi ro lebiu jah tua jah. Tu le mimi ko mimi tu me ten bi ro bi le cahai bar. Tuzi maro kan ni ayah jia tawa mami labi ro tuya dia ni iya ma mui dikang potwa lagi. ทอมวยอ่ะรอตออีมวยห่อမျိုးซาเว่ဖြစ်မယ်လို့ထင်ရပါတယ်လူအားလုံးကတေးဆုံးနေကြပြီဖြစ်တော့လေသူကတော့မလုံမရှက်နေလိုက်တယ်ทอมวยပေါ့ချလိုက်ပါကချက်ချင်းပင်လဲကြတေးဆုံးမှာတော့မလွဲအေးကမ်းပဲမွေကြီးကတော့အိုင်နေကနေကမ်းဘက်ကိုတက်လာပြီးသူ့အနီးကနေရှောကနေဖြတ်သွားတည်ရတော့ထိတ်လန့်ပွေရကောင်းလာပါတယ်ทอมวยကြီးကတော့စင်းနူတော်တင်ထားတဲ့တက်ပြင်းချံကိုရောက်တဲ့အခါမှာစင်းနူတော်ရက်ခွေလိုက်တယ်မူလ
ตัวเล่ด้วยอย่างเดียวจีนโยล้วนหน้าจังเลยเล่เลี้ยงยานี่ท่าทางบีโร่เส้นยูโร่วันต่ออายาผู้มีอะไรดิทว่าเช่นนั้นเองมาโร่ตาดุตาดุตาดุสุเร่จีเลียนเปียตาเร่ตันยูจ้าบาร์ดิตัวโร่ตันเชียวเล่จีมีอพยพเสียเสียอ๋ออ๋อบัดบัดดูเลยอ่ะโอ้ชาวตาเชียนยี่ยมเชียนนี่จ้าลูกว่าเสียอากว่าสุดสุดสิสิลาบีลาบี เจ้าบอกเลยข้อใดจังเลยตัวเราไอ้ยานี่โนลาบีเนี่ยนาบีไม่ได้อารมณ์ไปเช่าขันสิวไปเรื่องไปลากเอาไว้ฮะกว่าถ้าเช่าขันกว่าเช่าตาเชียนเชียนยันพี่คุยไม่ใช่อยู่เมนูไปไปเรื่องนี้เนี่ยไอ้ยานี่ลาด้วยกันเสียไปไหมแกด่าเอ็มตัวนี้เอาก็จะขันสิคุยเท่าละสาวๆซีซีไอ้ยาเราไม่โน้ตอยู่ยันพี่เชียนจ้าฮึเมนูไปไปมูจูโน่ลูไม่ยันใส่เนี่ยเราจ้าถ้าไปเราไปมูจูโน่ลูใส่กูเนี่ยจ้าดีเลยกว่า ตัวเราสิบเอ็ดสัวนี่ด้วยเองเจ้าขันเสียนี่เพี้ยปูดันเพี้ยเสียเจ้าขันไปกูเล่จีมีบ่ทุกคำว่าปูดันเพี้ยเราเจ้าขันด้วยมาลีจิงเงินลูนี่ลีจิงเงินสุดที่แท้มีมาตั้งอยู่รอตีแต่ลับปากสัวก็สานี่บ่ขณะกูว่าเราลุยเอ็ดอู้เกิดตัวต้องเตรียมไปเจ้าก็เลยมีมาไปรอจีกงหลายปูดันเพี้ยเราตั้งก็สานี่ยันตู้เล่นจีบีรออ่ะบ้ามั้งสู้อีบ่ละกว่าเอาว่าปูดันเพี้ยเจ้าตาเชียนเชียนพี่นี่เดี๋ยวสู้รอปีละ ไอ้ที่นี่ดาวเอ็มูเลยยี่จีกิสระคู่ด้วยดาวเอ็มปีทาราสุโรจะน้องกูไรไม่ปีละอะไรพูดเอ้ยกว่าจีเกตี้เอาสุราเลยดาวเอ็มยามยาดาบีเก๋ๆลูกเสียชีระตัวลูกชิวบ้ามั้งเอ้ยสาวๆซีดีจอดาสิคลิวเทย์นี่จะป้าบอกว่าเอ็งอาศัยอยู่รอช่องเส้นใดเส้นนายลากเอ๋บทุกคำว่าเบ้ตัวกูไรดาวมีนาบีมาตีอาดีดีอุตรีอาดาบีทุกเส้นเอ็งมาโกเลยเปลี่ยนเลยมียองเนมีบ้า ไอ้มาเที่ยงนี้แต่ไปลาเรื่องสนุกเงี้ยวเปลี่ยนเลยมียองปีรอลูลูจะตีท่ามีด้วยมันอะไรนั่นเนี่ยบ้ามองเดียวลูกเชี่ยนี่บ้าเลยสงสัยยังลูกอดีมียาวเลยหนูจะหนีอ่ะคุณรู้ไหมข้อสูรู้ยังมียาเลยมันจะขนาดพิจารณาไม่รู้ในเรื่องมียาวเลยไม่มีเนื้อมีด้วยดูสิไอ้มุมมียาไม่พิเศษด้วยสังเกตข้างท่าบ้าเลยไอ้ยี่จีต้องมุ่งเรื่องมียาวเลยตีชาซีจีอดีเลยเสียเสียนายมาดีสิบ้าบีเสียตีไปสู้ลูกอ๋อเอ้ยเจ้าสุเอ๋กว่า
ดูยาอุดยองยาวลาลานี่ลูกอดีมยาวมาจับบีชาวคันเป็นกูทัวร์ลาเกี่ยวเลยชาวคันเชื่อยาวเด็กขามาปวดตันเพียรอท้องเสียนได้เต็มเลยคุยบีรอยินดีสวัสดีนี่ลาก็บ้ามาลูกเดียวอายลาก็เอาเยี่ยมยามาลูกมาอายเลยมาลาวันเอกว่าอ่ะยิ้มจีบอตุเล่ดาวเวนจ้าตาพูนไปเลยเดชาวคันเด็กเขางงเวรไล่บีนเอามาโรอาวาร์เอพูยาเอพี่นายบ้าลูกมาลูกเพเน่อพูนเนตันนี่กงทันบีรอยสกัดอีพี่เจน่ะแต่การเรื่องยาลูกกูเลยยิ้มเวรเดียบ ลาซาลียาบุตรยาสูบตาลิวพันไล่ทิ้งไล่เนี่ยงี้ตาเนี่ยต้องดูแลบีเทมีเลยเปล่าฮ่าฮ่าฮ่าไม่อย่างงี้ยี่บียาพูดหรอกว่าอ๋องี้ยี่บีรอไปยาพูดว่ามาเลยเตจารุลาบ้ามองยาโจรวยจินเลยแกพูดเรื่องบัวรีเดม่างี้ยี่บีไม่ยาพูดเรื่องตุสุรามาสีว่ากว่าที่บัวที่ขนาดเนี่ยตาไม่ยาพูดจ้าเอาไปเลี้ยงว่างารู้เรื่องนี่เอ็มเอลีกว่าการกังลุยตาลูบัวยาวละลูพี่ลายเลยอากูตุรีจะเลี้ยงเนี่ยเตจารุยัน อันนี้เราตีเราเลยเอาไปเลี้ยงสีแบบเปลี่ยนยาวจ้าละมูละเอ็งอาเผยไว้ซะป้าตาสีมาจะเป็นมาขันพี่อากูโลจินเจเดชาวคันเนี่ยยาวนี่จ้าเลยไม่ใช่เอออากูโดนลูกโลบีมาโรช่างลูกเผยยาวมาเลยอ่ะปัวป้าพี่ลูกมีลูกเลยเปล่าที่ลูกป้ามองเหี้ยอาเลยปุ๊บสิเมื่อวูที่ลูกไม่ได้จ้ามากูตีกูจะได้เปลี่ยนยาวมาขันยังสิเนี่ยทั่วจ้ามีเลยลีอาต่อเรียวเพื่อนไอเนี่ยต่อไว้ซะสุราปออ่ะตัวเราเชื่อมาเดี๋ยวต่อเรียวจีนันลีจะช
တော်တွေကိုဖွင့်တယ်မှန်လဲသိရောဘာသာဆိုတဲ့ကောင်ကလည်း
Maduro loba dari ne pound bido. Majansi adario, jansi dorabe. A turo poema, tana shire, pamoe. Tanema bada siu, ludio yalabi, long and a coot time in jar. A turo or a goji she on payao, co you wobe. Adi she on payao, tana ga sensin a katara. And now turua, adi de ga primo, danger kainsi. Nga din yinelli, tabi me yao pamoe. Hori natina, tanyale. Now turua, tana dine, yaitari, tanyabego. Now matayon de menesa jaragua. Nga le puruzin ligua, nga le tima jode. To the piano, by a dine, pian drigue, mayabe, tima u jode. Now so my yemi are so maro, she hung pia puzo tare, zidi dia da cow, nga puin be lady. Now durua, tat don chabu to a chono, target. And I le lulit on a trabi bido, torema, negate. And I lulio toto jow doregua. Pata lu luma mune, palmi bido, nga a bijio, juno, mirali. Tajon le boda, or don't the ship shall mingle arema. Lumaisulin, shantui luebu, taisoani, horara ni magua. Ale toremani in ane, payati, tempia be the jins in you, legion. Tavi met chini a totem lavuqua. Payako do the wood, topwin be the naya, a goodu can, no, chowlani. Tajoling out of go bego, go be sapudre, holy chotema, yolarabe, pamoy. Ha! A poor, puin bejin a mamhota, do a change all Olivia. Naya lene, go and puin be mira, kaya gameli. Menosima sambo shi de mula. Madi namale ye pimu juno midi hu wele. Uber ya te a tanya limi mhote. A hobari, mamare budampe. Tawi met a poor palumulu, diez kauma, la bido chokanali. A jong shi dobogwa, na miu pioge buari. Payago ganye gonzo wa, me by name ma shi desurali. A tuneng ane song dribu, shi dilu pamoya. A sejawa budampe, geno gree bivari. Jazwe dauda, geno a by name ma shi duaro. Malusi yauya, geno gurang duro, yang pami. Meo nga yo mare pamo ya, mea ludo diawa. Tabi me yandu sura gaujete, maya miare. Tajong le drido ta megua, wodiya sayame. Tu ye shibua a digan gauni deno, pama pima mo deu. E a digan yuna lare ni, bajin ywe pibazi, a gudu oro chechin jubima ba pamo ye. E ne sura le mieta yu tonsa mashiu. E dale loga ni amabeli. Na udale drigozi ne yin tet wabari. Budan peyaro, mido do jang yao, drini mi madidole. Pamo diogaro, yazwe damia, a mia zong porto pansi yuta, drini meat. Na uda de seni yani, budan peyaro, chong de chan hanley be de noma. Luzura amane maginja ubo pamo ya. Buduze mandamiale, mani, o mami. Tabi me tan the yao pame a mamu ma pipur, lurigua. In aba pillo, go bigu, la can you de lesura, mele tibibe. Taja melosia shidario, salo bido pamo ya. Now yaga sabido, manasse nai toin. Min la duizia, mudo. A yejin or chame yi lagabo, pamoya. O meo, yeji dale, maome, pamoy. Manapan sabido, taji ngajiu, shama. Chenae, tatalo sava. Me yes ama, ane miare duri begua. Nabiora, teacha matabido, lina. A chuma meziao. And now jaino, me the boba balime. Gagging adui, pamon dio. Dolia, calomati, suminibe. Jayua, a ju, tadana, ju, de bune mazigue. Hogeva, budampe. General budampe, pio the meo, lina, bami. A dozen in general, quimby one or poo. A gong of Ibama, eh? Bama diogaro, put them bessie on the piano, be it not. Young anima lotion is in the way of a jupon, tummy labari. Hello, Meshiva, Sakamu bamas, a rabioni worry. Ayara bossia, a do do boo bambi or song yoya, a demabe. Do let poncha be the number or Sakan drink see with Diego, chatting call you labari. Gayaboro. Jodo by name, Idema, Yazoe Mu, Julune, Kindari, Shiri, Jangjala, Dread. Jodo are my pimini, Puvan song, yea, my pity. Dajamolo, Nedi Nedequa, Disakama, Dawin Jare, Winan Aloa. A cool yaw lame, shreem ye, yes, a can, win any net to do. Let when ye, Puvan be the song, yes, siluari. A diga marginado, goa, ancient name, yamolo. A dain sound machine, you side be the song, yea, jabune. That's a young name, idea, piduriole, a do do, bawin, Puvamu. See on ye, low job. A jodo yerisura, pidudi mapa wime, a mood to cook, port hopo, malera let tija mava. Tajamolo, majami yola rome, swim yata when she do din and let when ye be. A gongs on boo on song ye job. Swim yata when she do yola in lay, low at dario, tapido, no jar swinim. Gay, palm machina, chile. Machiva. Get us when yevoro, losia, she a salo job. Hosea. A see where be on eh, darwin baby. Some zan kind hearted gaysa yam yahoo, the pan swinny jabian. Tony de Niloaro, Bamontio, my Amelanao, Pinibi, Nyasay Nai Kama, Inu Pianobai. A guye, Pianara, no jalita, a lodi, Mialula. Ode, me, my.
Di apa yang terjadi ni mesti kuat tawen si tu ini buang sahaja sih. Tuduh lain sekarang ayat sama daily mereka. Kau leh lu ayat tuduh ni tuduh kiri cuit ini. Tapi jom lu apa ini mah kau mesti dia cing. Atau lah sah kau siapa? Tiga sah orang temili orang mah biasa ni. Kau temili mila yang lusuh ni leh lu biasa. Orang apa sah biro kau dua leh tetap lu season bi no. Oh siapa aku? Mesti cah season bi bah. Bahawa yang mahu demi aro tu bah mah nale mu biasa si tu leh biasa. Tercatu ye mima kedu ni ara ka sasu jemu le mesi. Siapa? Nyonya pun jago mah, luda mu pilu le siapa? Ngaku je cing lagi me, cia la ya mah biasa ni. Sasa si si, mu iru ku pilu lara mulu le, bah mau dia. Luda mu pilu ni aro, tua aro lila kei bar. Tesong tu aro mana sa temi jo sayin, seka kan biro tesong jemu pilu. Di temi aro baru jo la le. Ani jo thala bah, tali sabu mana dah ani ya jo bini jawa. Di mana le, ani soi tabiro, temi jor. Ani le temi jor sabiro, tadu kue tabi. Ini muda payah wibu nebiro, biasin lah ro. Tadu tu kau malih ne, ini mah zaga biu ni lah. Tu kau malih biang dua bi temi jor le sayo, aku lu leja dua lah. Aku bi le, tu kau malih ya, mienan ladui dah lah tu. Ho de, tu a seimu ro sado seima, lolo de. Tu a mana dah ini dua ini ne, tau wibu dah de. Tu ro a macam ke mah leca do malih. Tukang malih nama ya, pelu kole ani ye. Nama ni tu de. Oh, bapa orang orang temui jawab kamu singa soa cini bar. Adi nama mibo kane masih de. Wasa bumiya wa macam sejen na ang lebay cisu bide nama ro. Kesia de ang temui jawu tak kue kamu pulai bia. Tuzi maro mewu mingye de u uya payah ne ini u wenla biro. Pelu pi la le guye. Niu thagai bila guye. Mana kadang segari piu ni dira. Mayu nai mu. Aku di dekat kiri abian lah, lepas jam esu. Kekalima, ngom ni nero gue. Uru le lusi asida, lawa ume. Lalose lawu tedua aroma mulu ba. Toka mah nami itu sude mudah mingi aro. Ba mau tenaz gue mianane moji bi. Uye iye, tapi cedu ye mudu. Tiya kau mianzo poto bi ba. Tu da di cemi jodiu masake, tu te mau bu. Takadali mida zuri suinda, mayong yau. Tapi iye. Ani ya kau dah kau tapa mana? Ani temi jauh, ani kau orang itu sahaja lah. Paham apa sih puli? Tawaro ani ye, aku wa di temi jauh salut tiar ali. Siya dua le, ani ni aku sekali macam kena nyaja le mula. Kegeli mali, tawaro, ani dah sone kisah dulu le, si makan pia bar. Tapi me letter loss si mizi asilu, ani sekarang kena like bi ba. Si me bi yang pialu bi mawa. Ya wa le siya ye, siya ro tawen si le dah sone ba, ani like wa me. Siya. Di mana lari? Malu orang tu. Ani datang datang lari ke wajib. Tesis tu ya mungkin aro sekarang lari balap balik. Sekarang yau lari kamaro. Ani datang datang ni ba. Jangan awak tawen ya semai dia silu. Jawab ari siapa ye? Mereka. Ani ya temen jauh ini, temen ini ni jauh la, temen jauh ni jauh la. Balu mereka ari siapa ye? Oh, di luar di jenuh mereka ba. Tali ya mana sah suh ini, temen sah mah si jenah dah. Raja ani ya nyagre ya, thamen pucat de. Mana jaya thamen yang liu jawbi lo, tami ni aw saja de. Ani ya ada jibi le, asoi thamen ya macam ni musiaye. Siaye, pemi gaya tau, seikhat tapa mali. Dia bayi tane zakam ya jare surale, tak logo tu boh macam lo ba. Okey ba, ani dah pa lo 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 le. Ani ceno ubri ne malu gine lo be ni ma. Takau kiri abian lai le, wili miayi palala. Aling gue ni aniu korau, ania lemak kamu. Tua tu kau malih ni ting gue itu tumpjau ni ali. Ayang asuhan tua moyoan macamu. Oh ni ali asiri lebiro mori yang yaro yang lain ni lah. Ania balu lelu miro tu mojo bi ma cawlu ure. Ania le jadana tumpau sokami tu leube mojo bi malu piro ta ngosari. Ania balu ngora lelu miro tua bi ma piro usai. Okey wa ani. Jono sanya siya sini le todo ma ani di mawe nebi ba. Ani tato amuman bawa siapa melulu le kiri bawah. Jadi apa siapa ye? Tali yang nausong kiri pide adu bawah lo. Kongkong mumuli lauce mari siapa ye? Siapa ani? Kenapa be? Di dia ni apa sang bawa? Semula salah satu yang u adat lapan luyu itu hanya ulabar. Sebab itu kong liar lo jono zane. Siapa? Pamiat dong sang le? Oh, temi jor boleh bawa. Okey apa siapa? Sebab itu kong liar lo cut dua bi macam ke mana hanya ulabar. Jawab isya, pilihan tongsang masih. Tolu aro, temen jauh, telu saji biro. Ha,
他们就撒高那一了，就是要定位的背背包收下大巴了。好给吧是啊，这位多里亚罗送我干一笔的别车大巴的，我家密码罗没有多米的屋啊，偷渡你又要了笔罗送我一笔路接住啊是啊。我要吧这边，就是要要家买你那边没有你骗你了，没有找到你的辣的一闹戏那边偷看嘛，没有多米也没拿半样单到笔罗啊，没事吧，我先哦，哎，那我们现在洗澡里吧，里头洗嘛不？啊，哥嘞，把你眉毛嘞没丢，洗澡嘞没洗，哎，那嘞没洗，对不啦？啊，你路表皮了，别扯多吧嘞，扯多了，他把我夹着呢，他哈哈一笔了，见一开。啊，那你也是开嘛，别吧嘞？现在这么跑路跑哪里？这么路没得铺，这山难免多，眉毛带路不着大嘛嘞？啊，哥三线嘞，这么的呀，没找个人来扯嘛，跑路带嘛嘞？没有不着大开哪里，难免多。啊，没得有，但连没得不，见到这么没得样么说说呢？哎，阿罗嘛，到底查查阿龙心里边没个哩？啊，看不见嘛那个没谁看他嘞，他们就有了嘞。啊，比如讲了拉牛嘞，都面那对内容都没教他嘞，他们就没有我啥帮了多来的。啊，比如没有了嘞，他们就是为我垫比了，还没别殴他嘞。三年啊，他们就三年嘞，没呢自个表妹说了，没有都恩师垫可比。把文件啊都里面按了，恩师嘛，自个也比表嘞。哎，明细内容都啊没对对我说了，对谁讲了？都来对哟，都阿没呀，得的样呢表嘞。阿罗爷的哟，没事来啊。都罗伊嘛不读嘛来没事哟，没啊变了比罗。这恩龙表上拉下来哩，表上嘛没把我拉下来哩。伊嘛表人来给啥么事吧乎？没也忙了哟，阿罗啊靠谁用没？哎，都来对嘛吧，没把人漏你嘛。没漏把那些阿罗爷。忙里啊，哭嘛，张大伟是吧弟弟？怎么阿曼达因为看马肉没？妈妈的是啊，怎么吃都三年哦，谁可比得开了吧？三年啊，芒果别死掉，奶子要不不要了吧？弟弟靠都不不要没别死啊，叫生生路了吧？都阿里生路了哦，或者老啊谁没比弟弟？婆婆也没把人死哦，要不不要嘛？婆婆也没把人啊，差一百个吃别的不会啥吧？三年我得开呢。从你那第一天嘛，最多的看上毛也阿没吧？都阿阿里婆的嘛，这个家都阿呗。阿苦生路的话，铺展蛮低的，都阿的车都没地样，偏有了吧是啊？这么多嘞，拆点呢，我也比拆一百个阿比多你们了吧？阿苦的，哥，阿苦嘛的，我们那的没个哩，我一转呢，路得的别个变比了，看有没了鬼。第一看谁个旁边的马路嘞，三里也没见偏多，变了比来吧。该是要这样的，南面读书的门口里也闻看见呀，看扫盲也没撇多，多潘家走边，哎，都了得里查没边，哎，都没人陪阿哥跟刚上来跑上来嘛呗，哎，后边那边啊，也有安排路来，实在没别谁呢，好该话是啊，帮忙路啊喽，看扫盲也没跟，当然不好喽，就阿爸妈潘米吧，该表咱忙当然不，南面读啊，刚闻看比比边，看下把人进队了，帮忙。你要找到在边的设备，你要干的带的到嘛？没得呢么？你要牛肉找到，这个够闹设备。哦，这个干的带的开呢？看下后边，不是被查了一道东南方的？看下眉毛长眉，阿古都老古没照顾呗？看下招生新路路在路线里的么啦？哎，看下也打扫盲啊，打钱嘛没打边。打上来看下扫盲，培养苦干的录用片特别了，东差。比如扫盲在哪里瞄准的？扫盲培养苦的车马八路，俺这个没报备了，得送给伢的。比如托尼要呗，俺的谁行叫生意培养，带个少年培养呗。哎，大家么路听不过，苦对么对，都没把那车皮的破狗嘞，生意得着了呗。哎，叫买那么买呢，没价钱，肯定来呗呗。把将来说了，俺的叫生意培养，那个带个上少年路呗。哈哈哈哈哈哈！啊，过去嘛，他里没洗着。你那路也收不了钱，小单叫没路了，没听呢。哎，俺妈我也是的，我不得说了，我被人骗多家了一百里。阿母啊，厂家给人嘞，就跟深深问路一样的。哎，陪阿哥嘞，怎样把阿母呢？得要甩马了熬。哎，咱妈冇三里洋打开呢阿母了。哎，你这一点宝马得了，俺们招呼。哎，俺路来嘞，你来提路你也没路了，没听呢。哈，看呀，找到买烟的没嘛外边。哎，你那点嘛嘞？俺留的细点说了，没明年八毛，俺会变一岁呗。哦，八毛这个罗找的结果看面子靠来吧。小八毛，走到那边啊，陪我哭多嘞，赶紧告诉我那边你听嘛。
哎，今朝路多朋友样边，啊，多叫了我些昂白样。南面那口啊，张文喜也问南面，不帮比着，被受潘西家在骂着，土干样都骂着，变来苦干家吧。小弟啊，哎，那我得理他问嘛，啊，这么严呢？哎，都得被你表了啊，都啊，哎，那话呗，谁来没？好干些。都罗罗，哎，那我得理呢，下回家也骂着，都也有点昂着，比着的苦摔盆来的。小弟啊，得理他。把毛爷二蛋别么送的，比如嘞呀，大西亚罗，西亚电昂啊，搬下来吧。哦，西亚把毛爷，啊，给王五表。西亚电昂也免拿你对面嘞票根的西家了吧？好，西亚电昂，把毛嘞收音机子二来的，比如嘞呀，六二嘞等那太阳将来家多吧嘞。西亚把毛，西亚搞阿面铺吧。好好嘛，留点别味表。把毛嘞偷渡那个别来比着，龙吹大炮比着潘阿吧嘞。西亚电昂罗，比如嘞呀，他那搬下多阿罗。佩亚哥刚也刚上苏来都撇皮了，偷渡阿罗托尼对上身啊，托尼也没有，我一面拉背个都来撇巴的。潘西在嘛苦干那将来，别看潘西也嘛，但那个罗那龙腿腿有体面皮，偷单样的来对上个娃的。下午把忙龙腿打包潘西也没给来渡阿罗，潘伟在把他骗你娃的，把他阿罗不但被抽到抽看那有铁皮，把忙变出来拉个娃的。好，单配。把大罗不但陪我对着看嘛，龙说暗暗多的。把毛罗把大我就看那特别的闹嘛，谁用我比罗拉给玩的？都也来对我老婆干一高，都也有这样的哦。姨婆看我要死你了，没办了。阿拉将来姨婆请你让你老庙演的，静静受到你命的。哎，都阿罗从你家谁用嘛的？路那上你呢？早已开玩的。把毛，把毛，嗯，不但陪，把毛。不要生路的话，三年一夜高过两年嘛，利息的高分就拆嘛，是的。而你生路的话，水面也是看，是看木来拆，二来吧。而你是看木啊，不要我都也能够三百年要变不完了没？而你不要了，水面啊那个用不要也，这里嘛更为三百的不要呗。奥巴马，派位咋怕打？我有每个人没队伍，没面不露的表吧？好给我不单赔，哎，我不单路呗，靠不着八毛一。我为这里这边过，把一队的编队伍清单没，我派我虽然你的队伍差不多送了来边，我将我没人留言，啊，工农没多少嘛吧，给留了一把毛，干嘛工人呢？变送家队了，宝贵。你往我不断赔，多少不断赔我两个人嘛，那天嘛赔都红的臭的巴拉巴的，不断赔了都交看比了拆款多给的，不断。都来不等我那座呢，我靠你米娃的，都阿罗一年人烂路拉来哩，都也没问你阿哩，说说你娃的，都也来天马哩，陪着我红的苦，受干他的，嗯，提陪着个，他所以不等陪啊，他该出多微博，都来谁没讲骗你米娃的，把大阿罗也欧巴忙我面来看嘛，是啊，明天啊就过提就看那拉布诺啊，提天马破一地要死的嘛啦。没事吧，欧表，看明天要拆呗，死了吧，欧巴大爷。哈哈哈！啊，俺没有胡过，俺追来的单排哦。哎，对啊，这谁了？俺没叫胡过啊，哪个过？到底是人太哪个了？哈哈哈哈哈哈！巴大爷，我着有条路，我喊你吧。那半夜三点三夜找嘛着，路你要个太逼了，自个表你家的。路的欧爷面那帮嘛嘞，大口也有追呀吧。俺们阿面嘛着，偷渡啊，路走的乌路，天刚天下来。西亚爸妈，就没谁拿西路没进那边，没吧西亚丁？三里人谁看看比对手猛嘛？第一看南面堵路，把路窄低个样的。哎呀，不他妈从这旮沓三里人杀的，他们就对下几招，他们叫的山龙开没保，他们没有叫人龙开没保那边。哎，伢讲他们讲我叫人哦，七匹马叫了龙开的八来里。南面都老老的山呀，南面几山熟了，他们有对家吃皮了，阿里他们有变焦了么路嘞？山里啥的他们焦啊，对家包他们没有变焦嘞，南面都焦了的，他们焦没有对来的。哎，老爷嘛，南面都西的山有多少嘞？都要吃都对他的，不得有毛病，每个陪到那边。阿里你啊，就个有皮皮了，都嘛吃都西了路没了嘞，没西有表嘞。哎，大了都山里不嘛，但要是没皮了，老家呢熟了，不对家的里边。比如都啊，三年也没有，走路攀塔来着，都得的路没一米无所比了，谁路过路过，楼下着了没？哦，第六五遍，库马外头我跑到那边，就来西边现在的哪有来了？谁要着？前天第二年来的谁？哦，当然不啊哟，不露地了来谁？
အသူကလည်းစောမောင်တို့ထုံးနေတော့တေးတလို့မျိုးပဲအမှုရင်ဆိုင်နေတော့မှာငယ်တဲ့ကိုမွေးပေါက်ပြီးတော့တေးတာဗျအသူတေးတော့အထက်ကိုတင်ပြလာလေတော်တော်လေးကိုလှုပ်ရှုပ်ခဲ့သေးတာဗျအခမရကိုဓာတ်နဲ့ခုတ်တဲ့ဖဲဝိဇာအဲ့လေးရောင်လို့ဥပသာဆိုတဲ့လူကြီးကတော့တတ်တတ်ခေါအောင်ကိုယူသွားလေရဲ့ဟာလောပါပြီနော်ဒီဘဝမှာလေအသေးဆုံးနဲ့တေးနောက်ဘဝကျရင်လေအပေကျတဲ့လောက်ကိုမှရွေးလို့ကြတာအံ့ဩ
ဦးကောင်းကို တနတ်တင်နဲ့ ထုမိခြင်းကြောင့်ပဲ ဖြစ်မယ်လို့လည်း ထင်နေမိပါတယ် သူကတော့ တရားခဏ်များအား ဖန်းစည်းစဉ်အချိန် ဟာ တသက်လုပ်ကိုစားပြီးတော့ ကုသိုလ်ပြုခဲ့ခြင်းကြောင့်လည်း ဘာသာရဲ့ ဓာတ်ချက်ကနေ လွဲခဲ့ရခြင်းပဲ ဖြစ်လိမ့်မယ် အဲသူအစားဆရာတင်အောင်ကတော့ ကန့်ဆိုးခဲ့သည်လား ဒါမှမဟုတ် နှစ်ဦးစလုံးပင် အန္တရာယ်ပြုခြင်းခံရမည်လားတော့ မပြောတတ်ဘူး အဲသူလည်းတွေးနေနေနဲ့ ဟုတ်ပါဆရာတင်အောင်ကြီး အကျုံလည်းခင်ဗျလိုပဲ ပင်စင်တောင်ယူလိုက်ချင်ပါရဲ့ ကောင်းကင်ကတော့ပျို့ရောမယ်ဟန်နဲ့ မှိုင်းညွတ်နေပါတယ် ဆရာတင်အောင်ကတော့လူထူးဆန်းဘိုးတန်ဖဲအကြောင်းကိုတလုံးတပါးမှမေးမြန်းခြင်းလည်းမရှိခဲ့ပါဘူး ဆရာတင်အောင်မှလည်းမဟုတ်ဘူး မြည်သူတဦးတယောက်ကမှလည်းဘိုးတန်ဖဲရဲ့အကြောင်းကိုမမေးကြဘူး ရုပ်စွာအဆုံးမြို့နယ်မှုကလည်းဘိုးတန်ဖဲကိုသတိပင်ရဖို့မပေါ်ဘူးလေ ဘိုးတန်ဖဲပြောသလိုပဲ ငါအကြောင်းကိုမင်းကလွဲရင်အားလုံးကမေ့သွားကြမှာပါဆိုသလို မေ့သွားကြခြင်းပဲဖြစ်ပေလိမ့်မယ် မမေ့နိုင်တော့သူ့မှသာလည်းဘိုးတန်ဖဲအားသတိရတိုင်း ဖဲတို့အဟောင်းလေးကိုထုတ်ကြည့်ရင်တည်းသတိရနေမိပါတယ် ကျွန်တော်ချန်နေရနေအခုတင်ဆက်ပေးခဲ့တဲ့ဇလန်လေးကတော့စာရေးသူနန်းကြာညိုရေးသားထားတဲ့လူထူးဆန်းဘိုးတန်ဘဲဇလန်လေးရဲ့ဇက်သိမ်းပိုင်းလေးပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်လည်းဘလို့စိတ်ဝင်စားဖွယ်ကောင်းတဲ့ဇလန်တွေကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာ။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။